Minglava Mesuru, a good thing as a maron. The scalar data they go plotting loader bone and period image go visualization loader bongo. Tempia with my people. Now thing as a China or 3D visualization tools are face look correct on Piavime. A Kugoro, but more by in the plotting scalar data from the scalar data they go grabbed in a blue plot look less or GM. You don't go these look at the code in it, this Saogo. The Permado video installation loaded video 00 Martin Hame. Anyhow, you need to download Lobima, the code make logi level. No, Dimaso go the Eri Paratema, chapter 3, Nilizima, find him chapter 003 so Palim, Econ chapter 3 tutorials do rename low light, low being was way SRC them at Tavio make low level. No, and my Kugu Piamahar, the blog, no, AQT blog look already, plot loaded to school, Tombo Doya, launch fire or the SMF 5 launch fire. Launch fire G line, ma, SMF no go. Pare, Piro Isabel, fine no bar. Go explain Jamian in error, Dima, Isabel full no gavalo dales to go Jamian Piame, Ross Consul, no, Obi, Dima message Nakushi, standard message, integer 32 tiger, geometry message, factor 3 type donor, no, a geometry message type go teaching Lucian, message take go below Giam, to type go below Giam as a Piatare, then I'm a share how PNG. The Mara chapter 3 tutorial says speed so weird Mahara the Kushi, Damian light on a Dazo in Daga, Savit Pima, Savit Pima, no, Savit Surekacha, Dima Almachilo Yara, Dima says speed or service client to create load hare. Error the note ga. Temperature temps or a temperature to publish low me, period acceleration go to publish low me. Dabime service go to a service client cool hardware, speed or a service speed or a service server go to a client to a no do a service client low more. Pido the Almajit Harako is playing a little go to Chachiva, go a jammy and Nengavation Piam, they Bama Matura Hamulo. Dima publish load hare, ROS info trainer Dima info repair Savi go can, no Savi go can, the Savi go pull line, no, Dave, Piloshin spin one load hare, ROS okay near the Dima race so Dagara, Tugara, one has known so the second one the chain money, or Mesero, or the second one the chain no net to publish load him, or no, the white Lugigo, Dima. Rate of sleep so do at the second maybe they so do cannot sleep lonely more or define look at the second chain to penny me Piampiome who no god dima to publish na cool loaded temperature acceleration a bit of speak or to a service client in a puppy no exam 5 go to chachime exam 5 ma exam 5 ma copper don't kushime so barrel or service request a low canyon low me copper speaks so dima and the function the kushi not kuga go back function the gado to gado subscribe low map the huba no sia no huba no sia subscribe low map the huba no ga data yala the behind go back temperature comment the go back acceleration comment ROS okay need to low man the however regard of your the gong shin the gong ni little a furarema go hago teach other jiva namle da sile mebo. Okay, that's going to SMF 5 go launch load on. That's going ROS launch CH8 chapter 3 tutorial SMF 4-5. Sorry, SMF 5 launch. Okay. Now I'm error to la, but my error. Kuna jila ma permado error. The chat. Be no error machine information. That error will look at my launch file. My one energy and Langi and Nam. No, the chapter 3 no, sorry, SMF4 no gashing la, SMF5 no ga normal la. SMF4 no the publish na cool load, SMF5 no the subscribe load. Hobby, Davime do a service client to the service server machine, kuna error data. No, the service server get SMF5 do in Sama. That's when who go subscribe that loan. I'm a debugger public loader machine. Yeah, kiss am the go the chepe. Below checking okay, don't okay, yeah, we do moving to Bjorgen at John to our scalar data go to
the message နဲ့ the timestamp နှစ်ခု ဒီကောင်ကို time series အနေနဲ့တို့က plot လုပ်လို့ရတယ် ဘယ်လို plot လုပ်လဲဆိုတော့တို့ graph နဲ့ကြည့်တာပေါ့ကွာဒါပါပဲဟို y axis မှာသူက data ကိုပမာဏကိုပြမယ် x axis မှာတော့သူက time scale တစ်ခုကိုပြမှာပေါ့နော်အဲ time scale တစ်ခုကိုပြမယ်အဲ့ဒီကောင်လုပ်ကြည့်အောင်သူက tools ကတော့ဒီကောင်ဟာ run တော့ ROS1 ဆိုအောက်မှာ run လိုက်မို့ or ဘယ်လိုဖြစ်ဒီမှာပါတော့ပါပြီသားဟုတ်ပြီခုန ROS1 ဆိုရင် RQT block acceleration xyz acceleration xyz ဆိုတော့ topic เนาะ topic ဆို x လဲပါမယ် y လဲပါမယ် z လဲပါမယ်လို့ပြောတာအဲ့တော့ ROS topic မှာဟိုပြပြီเนาะအဲ့တော့ ROS topic မှာပြပြီဆိုတော့အဲ့ဒီကောင်ကိုတေချာကိုယ့်အကိုကြည့်ပါ topic နဲ့ message type ကိုအဲ့လိုလှမ်း check လိုက်လို့ရတယ် ဟုတ်ပြီเนาะဒီမှာ geometry message vector 3 type เนาะအဲ့တော့ vector 3 type ကိုဘယ်လိုကြည့်မလဲဆိုတော့အဟောင်းနေเนาะအသစ်တွေမပါဘူး MSG show geometry message vector 3 type ကြည့်တော့ flow x y z เนาะ3ခုရှိတယ်เนาะအဲ့တော့တို့ကဟို note ထဲမှာ assign လုပ်ပေးလိုက်တဲ့ x y z ဆိုတော့เนาะအဲ့တော့ x y z ဆိုတော့အဲ့တော့ကြည့်ချင်လို့ရှိရင် ROS topic ဒီမှာပဲအသင်ခန်းစာအဟောင်းတွေပဲကြည့်မှာဆိုလို့ ROS topic echo ဟုတ်ပြီเนาะ echo ဆို ACCEL ဟုတ်ပြီเนาะဒီမှာ xyz တန်ဖိုးเนาะ acceleration ရဲ့ xyz တန်ဖိုးတွေပေါ်နေပြီထားလိုက်တော့ခု plot လုပ်ကြည့်မှာဒါကိုဒီမှာဒီကဟာဘယ်လိုလုပ်ရောက်လာမှန်းမသိမှာဆိုလို့ဒီဟာကိုပြတာဖြစ်เนาะအဲ့ဆိုပြီးတော့ okay alternate ကြည့်လိုက် alternate ကြည့်လိုက်ရင်ဒီမှာဆို xyz တန်ဖိုးတွေကဒီမှာပေါ်နေတယ်ဟုတ်လား x ကအပြာရောင်လေး y ကအနီရောင်အဲ့ဒါ z ကဒီမှာခင်းရောင်လေးနောက်ထပ် topic တစ်ခုထည့်ချင်တယ်ဆိုခုနလို command line မထည့်ဘူးဆိုလဲရတယ်ခုနနောက်တစ်ခုက topic ပြီးတော့တို့ဘာလုပ်လိုက်တာပါလဲ ROS topic တစ်ခုရှိပါတယ်တို့ဥမာ publish လုပ်လိုက်တဲ့ကောင် temperature temp เนาะ temp ဆိုတော့temp ဆိုဒီမှာရိုက်လိုက်ဒီ emp အောက်မှာပေါ်နေပြီ temp ဆိုရပြီရိုက်လိုက်အဲ့ဒါဆိုရင်ဥယျာဉ် okay နှိပ်လိုက်ရင်အဲ့ဆို temperature ကောင်တစ်ခုထပ်ပေါ်လာမယ်ဒီမှာခင်းအောင်လေဒီမှာเนาะသူအချိန်နဲ့တက်လာတော့သူ time scale နဲ့သူကတို့ graph နဲ့ကြည့်တာပေါ့တကယ်တော့ကိုဒီဟာကိုတော့ဒီမှာသင်ခန်းစာအရသာပြတာပါတကယ်တော့ဟိုအဲ့လောက်သေးချအောင်မကြည့်ဘူးဒီတိုင်းပဲကိုယ့်ကို program ရေးပြီးတော့ဒီတိုင်းပဲ check လုပ်တာပဲပေါ့เนาะဒါပေမဲ့တအားကြီးအသေးစိတ်မယ်ဟို motor တွေပါ PID ဘာညာကွတ်ဆိုရင်တော့ဒါဆိုရင်တော့လိုမှာပေါ့เนาะကဲဒီကောင်ပြီးတဲ့ခါကျတော့နောက်2တစ်ခုရှိသေးတယ်နောက်တစ်ခုကဘာလဲဆိုတော့သူကပိုတော့မှစုံသေးတယ် RQT GUI နဲ့အဲ့ကောင်လေး run ပြမယ် ROS run RQT GUI တက်ပဲနှိပ်လိုက်တော့ဒါဆိုရင်စချင်းထွက်လာတာအလွတ်ပဲထွက်လာတာသူ့မှာတော့တော်တော်များတယ်သူပို့စုံတယ်ဒီမှာအကုန်လုံးစမ်းကြည့်လို့ရတယ်အခုတော့ဒါသင်ခန်းစာပြလို့ဒါစမ်းပြတာပါတိုးတော့တကယ်တော့ဟိုတကယ်ကို program ရောဒီဟာကိုအဲ့လောက်မသုံးဘူးဆိုတော့ကိုတို့ရေးတဲ့ဟာအဆင်မမြင့်သေးလို့နေမှာပေါ့လေအဲ့တော့ image view ဒါ image ကြည့်တဲ့ကောင်အဲ့တော့မှာ plot เนาะဒီမှာ post မှာ RVS ဆိုတာ 3D visualization လို့ TF အကြောင်းတွေလည်းနောက်တော့သင်ရမှာဟောဒီမှာသူကအများကြီးသူကထုတ်လေသူအားတာချက်ကတော့ခုနကလို့တစ်ခုတည်းလောက်တာမဟုတ်ဘူးပေါ့နော် image view အနေနဲ့ကြည့်မယ် sorry ဒါကတော့သူဟိုဟာမှားတဲ့ဟာတွေပေါ့နော် image view ကြည့်မယ်ပြီးတော့ post view အဲ့လိုကြည့်လို့ရတာပေါ့နော်ဆိုတဲ့အခါကျတော့ဒီကောင်က RGD GUI ကပို့ပြီးတော့ကြည့်လို့ကောင်းတော့ RVS တောင်ဖွင့်လို့ရသေးတယ်ထားပါတော့เนาะဒီမှာလဲ acceleration ပြီးခုနကပြောင်းတာဒီမှာဒီကောင်ကတော့ check ဆိုဒီမှာ HY ဝင်ရိုးတွေတတ်မှတ်ပြီးတဲ့ဟာပါเนาะအဲ့လိုဒီလို graph နဲ့ကြည့်တာပေါ့တို့ဟိုမှာတစ်ခုချင်းစီကြည့်နေမှာတဲ့ဆိုင်နောက်တစ်ခုကတော့ image visualization ဒီကောင်ကိုပြေးလိုက်တော့မယ်နောက်တစ်ခုတော့ image visualization ဖြစ်တယ် image visualization ကတော့တချို့ note တွေမှာ robot operating system မှာ image ကိုသူကပေါ်ပြနိုင်တယ်ဟို camera ပုံတွေကိုသူက display လုပ်နိုင်တဲ့ note တွေရှိတာပေါ့နော်အဲ့ဒီ image အဲ့ဒီဟာလည်းဒီကောင် topic တွေလိုပဲသူက complex data တွေပါပဲတကယ်တော့ image ကပုံနေဆိုတော့လဲဥပမာ web cam ကပုံနေပါတယ်ပေါ့နော်အဲ့ web cam ကပုံနေပါတယ်ဒါပေမဲ့ဒီကောင်တွေကို publish လုပ်တဲ့ခါကျတော့သူကတို့ဟို ROS topic လောက်နဲ့ publish လုပ်လို့မရအောင်ဟိုဘာဖြစ်လို့လဲဆိုတော့ तू က
ပုံထဲမှာရှိသူ metric တွေအရင်များတာကိုများတဲ့ခါကျတော့အမှ topic နဲ့ဆိုရင်အခုလုပ်ကြည့်လိုက် metric ဒီကဏ္ဍနံပါတ်ဒီပဲမြင်ရမှာဒီအဲ့လိုမျိုးမလုပ်ကြအောင်သူကြတော့ image transport ဆိုတဲ့ကောင်တစ်ခုတက်သုံးတာဒါပေမဲ့ဒါကအခုလောလောဆယ်တော့အဲ့ဒီကောင်တင်တာမဟုတ်လောလောဆယ်တော့ image ပုံတစ်ပုံဘယ်လိုကြည့်မလဲဆိုတာတင်တဲ့ဟာပါအဲ့ဒီ image နဲ့ပတ်သက်တဲ့ကောင် OpenCV နဲ့ပတ်သက်တဲ့ကောင်ကတော့ဟိုးနောက်ဆုံးဒီသင်ခန်းစာရဲ့ဟိုးနောက်ဆုံးတကနောက်ဆုံးကြမှာပဲပါလာမယ်သူတို့ကြောင့်နည်းနည်းမြင့်သွားပြီလေ Okay ဒါဆိုရင်ဒီကောင်လေးပေးလိုက်တော့မယ်ဒီမှာနောက်ထပ်ခု launch လုပ်မဲ့ကောင်က XML8 launch ဖြစ်တော့เนาะဒီမှာနောက်တစ်ခုကို launch လုပ်ထားတယ် XML8 เนาะ XML8 ကိုသူ launch လုပ်ထားတယ်ကို explain ကတော့ဒီ code တော့ညီလေးတို့နားလည်အောင်မဟုတ်ဘူးဒါသူ့မှာပါတဲ့တချို့ဒီ lesson တွေမှာပါတဲ့ဒီ code တွေကိုဟိုဒီတိုင်းမှာ run ကြည့်ရုံပဲပြီးတော့ tools တွေကိုစမ်းကြည့်ရုံပဲเนาะဒီဟာပဲဖြစ်တယ်ဘာလို့လဲဒီဟာတွေကနောက် level နောက်ဆုံးအခုညီလေးတို့သင်တာဆိုဒီဟာchapter 3လောက်ရောက်နေပြီလို့ပြောလို့ရတယ်တကယ်တော့ကိုကညီမေးစီတို့တင်နေဆိုတော့ကဒီမှာ effective ROS စာအုပ်ရယ်ပြီးတော့ mastering ROS စာအုပ်ရယ်ပြီးတော့ ROS kinetic ရယ်ပြီးတော့ကိုတစ်နှစ်လုံး coding လုပ်တဲ့အတွေ့အကြုံပေါ်မှာအခြေခံပြီးတော့သင်သွားတာဖြစ်တယ်အဓိကတော့ effective ROS ကိုကြည့်တာပေါ့နော်ဒါပေမဲ့ effective ROS ဆိုပေမဲ့ तू ကတအုပ်ထဲနဲ့ဘယ်လိုမှမပြည့်စုံအလဲခန်းလောက်ကြာရင်ပြဿနာကောင်းကောင်းတက်မယ်ဆိုတာတချို့ဟာတွေတို့မှာ knowledge တွေလိုတယ်အများကြီးလိုတယ်ပြီးတော့အဲ့ဒါတချို့စာဟာတွေက mastering စာအုပ်မှာတွေ့တယ် mastering စာအုပ်ကြတော့ mastering ROS စာအုပ်ကြတော့ indigo version နဲ့ဖြစ်နေခုမ kinetic မရှိအဲ့တော့ဒီမှာ version နဲ့ပြောင်းလဲပြဿနာရှိပြီးတော့ ROS 2 wiki ကိုအကုန်လုံးကိုလှန်ပြီးတော့အကုန်လုံးကိုအဲ့လိုကြည့်ရတာဒါတော့မှမရသေးဘူးတခြား developer တွေရေးတဲ့ဟာတွေကိုကြည့်ပြီးတော့ကုတ်ကြီးတဲ့ style တွေဒီထက်ဟာတွေကိုနားလည်အောင်လုပ်ပြီးတော့မှလာဒီဟာရှင်းပြတာဖြစ်တယ်အခုစာအုပ်တိုင်းတော့ရှင်းပြတာတော့မဟုတ်ဘူးဒါပေမဲ့စာအုပ်နဲ့အနည်းဆက်ဆုံးတူတယ်ဟိုတချို့ဟာတွေလိုတာရှိမယ်ဒါပေမဲ့ပူတာပူများလိမ့်မယ်เนาะ okay အခုမှဒီ program ကိုဒီအခန်းမှာ chapter 3လောက်မှာနားလည်စရာမလိုသေးဘူးဒါပေမဲ့နည်းနည်းရှင်းပြနေရှိမယ်ဒီမှာ image transport ဆိုတာဒီကောင်မယ်เนาะ publisher နဲ့မပို့ဒီကောင် image transport เนาะဒီမှာ CV bridge ဆိုတော့ဒါဘူးသူတော့ရအောင်နောက်ပိုင်းကျမှအခန်း30လောက်မှညီလေးတို့သင်ရမှာ CV bridge ကတော့သူက OpenCV မှာ mat object ရှိတယ်ပြီးတော့ image transport ROS ကလည်းသူက image ကိုသူပို့လို့ရတယ် OpenCV မှာကျတော့ image တွေကင်တွယ်ဖို့အဆင်ပြေတယ်အဲ့ခါကျတော့ ROS ကလာတဲ့ image ကို OpenCV ပြောင်းရမယ်ဆို CV bridge ဆိုဒီကောင်ကကြားရတဲ့ဒီကောင် class ပဲကြားခံ class ပဲเนาะ CV bridge ကတကယ်တော့ mat ပါပဲဒီလိုမျိုးပေါ့เนาะ image encoding sensor message image encoding ဆိုတာဒီကောင်ကတော့ message type တစ်မျိုးပေါ့ဒီ image transport မှာပုံကိုပို့ဖို့အတွက်ပါဒီကောင်က OpenCV တွေ့လား OpenCV high GUI ဆိုတာ OpenCV program မှာသိတယ်အဲ့တော့ကိုတော့မသိဘူးအဲ့ခါကျတော့ဒီမှာဒီဟာလည်းအတူတူပဲเนาะဒီခါလဲသူဘယ်လိုလုပ် publish လုပ်လိုက်လဲဆိုတော့ဒီဟာကိုနောက်မှကိုရှင်းပြမယ်နောက်ဒီခန်းနဲ့လုံးဝမဆိုင်သေးဘူးဒီခန်းက tools ကိုသုံးပြတာပဲမို့လို့เนาะ okay အဲ့ဒါဆိုရင်ဒီ node ကို RAM XML8 node ကတော့ဘာလုပ်လိုက်လဲဆိုတော့သူကင်မရာနဲ့ပတ်သက်တာပေါ့เนาะကင်မရာကိုဒီတို့ USB ကင်မရာဒီ webcam ကိုသူကဖွင့်ပေးလိုက်တဲ့သဘောပဲညီလေးတို့ laptop မှာကင်မရာပါလို့ရှိရင်ဒီကောင်နဲ့အဲ့ဒါအဆင်ပြေတယ် okay အဲ့ဒါဆိုရင်ဒီကောင်ကိုဘယ်လိုလုပ် launch လုပ်မလဲROS launch chapter 3ပဲ chapter 3 tutorial ရဲ့ launch နာမည်က XML8 launch XML8 launch ဟုတ်ပြီ XML8 launch ကို run လိုက်ပြီဟုတ်ပြီအဲ့ဒါ laptop မှာဟိုမှာကင်မရာမီလင်းလာမလင်းလာမှာပါအဲ့တော့ကြည့်မယ်အဲ့ဒီဟာမျိုးကကို launch တစ်ခုလုပ်ပြီးတိုင်း topics တွေကြည်တာအဲ့ဟို message တွေကြည်တာ note တွေကြည်တာအဲ့ဒါအမြဲတမ်းလုပ်ပါဘာဖြစ်လို့လဲဆိုတော့အဲ့ဒီကနေပဲပညာတွေအများကြီးရတယ်ကိုလဲเนาะဒီမှာဆိုရင် topics တွေကိုကြည်သူ camera topics တွေရှိတယ် compress ဆို parameter ပါလာပြီparameter description တွေအော်ဒီမှာ topic အနေနဲ့သူထုတ်လွှင့်လာတဲ့ဟာတွေကဒီလောက်ရှိတယ်ထားလိုက်တော့ပြီးတော့ ROS parameter list မှာဆိုဒီမှာကြည့်ဒါဆိုရင်ဒါဒီမှာ format တွေ list တွေ JPEG quality တွေဒီကောင်းနေအများနဲ့ပြောင်းစရာမလိုတဲ့ကောင်းနေ parameter တွေပါလာပြီထားလိုက်ပါတော့ဒီဟာအနောက်ကိုပြန်ကြော့နေတာအဲ့တကယ်တော့အဲ့ဒါပြောချင်မှာမဟုတ်ဘူး तू က image ကိုကြည့်မယ်ဆိုရင် ROS run image view ဆိုတဲ့ကောင်ရှိတယ် image view okay အမှ image ဆိုတာလေးထည့်ပေးရမယ် image ကပဲ image လဲ topic ကိုညွှန်းလိုက်ပါ camera okay အဲ့ဒါဆိုရင်ဒီကောင်မယ် yes okay အဲ့ဒါဆိုရပြီเนาะမင်းသားဆိုတော့အဲ့ဒါပိတ်ထားတယ်လူမြင်မှာဆိုလို့ okay
အဲ့ဒါပဲ image view ဆိုတာ image view ကိုကြည့်တာအဲ့ဒီကောင်ပဲနောက်တစ်ခုလည်းရှိသေးတယ် RQD image view ဆိုတာအဲ့ဒီကောင်တော့ကိုမစမ်းဘူးပေါ့ဒီတိုင်းပဲထုတ်ကြည့်လိုက်လဲပုံထွက်လာမယ်ဟာပဲဘာမှလည်းသိစမ်းမှာမဟုတ်ပါเนาะအဲ့မှာတခြားလေ့လာစရာတွေအများကြီးရှိတယ်ဒီမှာ topics တွေကိုလေ့လာကြည့်ပါဘာတိုက်တွေလဲသူကဘာတွေထုတ်လွှင့်နေတာလဲဟုတ်ပြီเนาะဒီမှာကျတော့ parameter တွေကိုလည်းကြည့်ပါပြီးတဲ့အခါကျတော့ဒီမှာအဲ့ topic ကိုရရင် display ပြနိုင်တဲ့ကောင် ROS1 image view ဆိုတဲ့တူနော် image view ဆိုတော့အဲ့တော့ဒီမှာပြီးတော့ဒါပေမဲ့ကိုက topic နာမည်ထည့်ပေးရတယ်အဲ့နာမည်မဟုတ် compress ထည့်ပေးရင်လည်းထည့်ပေးကြည့်လိုက်အဲ့တချို့ 3D camera ဆိုရင်အဲ့မှာသူကဟို depth channel တွေပါအဲ့လိုပါလာပါလိမ့်မယ်လောလောဆယ်တော့ဒီလောက်ပါပဲဆိုတော့ဒီခန်းတော့ tools တွေကိုရင်းနှီးအောင်လို့ဟိုမိတ်ဆက်ပေးတဲ့အခန်းပဲဖြစ်တယ်ကုတ်တွေကိုကြည့်ပြီးနားမလဲရင်စိတ်မညစ်နဲ့ဒါပေမဲ့နားလည်တဲ့ဟိုကုတ်တွေကိုအတက်နိုင်ဆုံးတော့တည်တည်ချာချာကျွမ်းကျင်အောင်ကြည့်ပါကျေးဇူးတင်ပါတယ်